နိုင်ငံရေးမှာတိုက်ဆိုင်တယ်ဆိုတာမရှိဘူးဆိုတာအဲ့ဒါကိုပြောတာဒါတိုက်ဆိုင်ရင်ဖြစ်လာတာမဟုတ်ဘူးတမင်တကာကိုရည်ရွယ်ချက်ရှိရှိနဲ့ကိုဖြစ်လာတာနော်တက်တုံညာနှစ်ခုဆိုတဲ့မြောက်ပိုင်းမဟာမိတ်တွေရဲ့စ조사အားထုတ်မှုဟာအင်မတန်မှကမ္ဘာလောကကြီးကိုရိုက်ခတ်သွားတဲ့အတွက်ကြောင့်အမေရိကန်ဗြိတိန်ကနေဒါတို့ကရော့ဒါဆိုရင်မင်းတို့နိုင်မှာသိကြသွားပြီကမ္ဘာကြီးကနိုင်မင်းကိုလောင်းတာလေတရုတ်ကလည်းနိုင်မင်းကိုလောင်းတယ်ကမ္ဘာကြီးကလည်းနိုင်မင်းကိုလောင်းတယ်အခုတရုတ်ဆိုရင်ကြည့်လေမင်းအွန်လိုင်းကိုတောက်တယ်မလားတစ်တုံညာနှစ်ကိုကိုထောက်ခံမလားဆိုရင်မင်းအွန်လိုင်းကိုထောက်ခံလို့မရတော့ဘူးသူတစ်တုံညာနှစ်ကိုကိုထောက်ခံရတော့ဘာဖြစ်လို့လဲသူ့ရဲ့စီးပွားရေးတွေတရုတ်ရဲ့စီးပွားရေးတွေကကြခိုင်ပြည်မှာရှိတယ်ကချင်ပြည်မှာရှိတယ်ချမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းမှာရှိအဲ့တော့ရခိုင်ပြည်နယ်ကချင်ပြည်နယ်ချမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကိုထိန်းချုပ်ထားတဲ့သူတွေနဲ့ပဲသူကစကားပြောတော့မှာသူစီးပွားရေးရင်းနှီးမြှုပ်နှံထားတဲ့နေရာတွေကိုပိုင်ဆိုင်ထားတဲ့လက်နက်ကိုင်တွေနဲ့ပဲသူအလုပ်တော်လို့ပါစကားပြောတော့မှာဘာနေမည်ပိုင်ဆိုင်မှုမှမရှိတဲ့ဘာစိုးမိုးမှုမှမရှိတဲ့မဲအောင်လိုင်းလိုကောင်းမျိုးနဲ့ဘသူကစကားပြောတော့မလဲစဉ်းစားကြည့်အဲ့တော့ဒီကနေ့အမေရိကန်ဗြိတိန်ကနေဒါကMOG ကိုဒဏ်ခတ်ပိတ်ဆို့အရေးယူလာသည်တရုတ်ကြောင့်လည်းပါတယ်တစ်တုံညာနှစ်ခုမြောက်ပိုင်းမဟာမိတ်တည်းရဲ့အောင်မြင်မှုကြောင့်လည်းပါတယ်မြောက်ပိုင်းတစ်တုံညာနှစ်ခုမြောက်ပိုင်းမဟာမိတ်တည်းရဲ့အောင်မြင်မှုကြောင့်ဒါလေအခုတရုတ်ကတိုင်းရင်းသားတွေပဲပါလာတယ်နိုင်မြင်းကိုလောင်းဖို့လှုပ်လာတယ်ဟောအမေရိကန်ဗြိတိန်ကနေဒါတို့ကလည်းပဲတိုင်းရင်းသားတွေပဲတိတိတသာကြီးပါလာတဲ့နိုင်မြင်းကိုလောင်းကြီးထက်တယ်။ဒါကြောင့်ဒီကနေ့အမေရိကန်ဗြိတိန်ကနေဒါတို့က MOG ကိုဒဏ်ခတ်ပိတ်ဆို့ရေးယူတာဒီမင်းအောင်လာရဲ့အရှိုက်တက်တဲ့ကိုထိသွားပြီ။နော်။မင်းအောင်လာရဲ့အရှိုက်တက်တဲ့ကိုနူရဝဲဆွဲဆိုတာအဲ့ဒါကိုပြောတာ။မင်းအောင်လာကနူပါတယ်ဆိုမှဝဲထက်ဆွဲတော့ပို့ဆိုးသွားပြီပေါ့။နော်တက်တုံညာနှစ်ကိုစစ်စစ်ရောက်လည်းပဲမင်းအောင်လာရဲ့တနိုင်ငံလုံးကိုစွန့်လွန်လိုက်ရသလို MOG ကလည်းဒဏ်ခတ်ပိတ်ဆို့ရေးယူလိုက်တဲ့ကြောင့်ဒေါ်လာတွေပြတ်တောက်သွားမယ်ဟောလက်နက်ခဲမီးကြောက်ကုန်ရမ်းပစ္စည်းတွေပြတ်တောက်သွားမယ်လင်းစည်းတွေပြတ်တောက်သွားမယ်တတော်လေးကိုအရှိုက်ထိသွားတယ်တတော်လေးကိုနှစ်နာသွားတယ်ဒါကြောင့်ဒီကနေ့အမေရိကန်ကပိတ်ဆို့လိုက်တဲ့ MOG ဟာအမတန်မှအရေးပါတယ်နော် MOGဒါကပိတ်ဆို့အရေးခံတာအင်မတန်မှအရေးပါတယ်အဲ့ဒီ MOG ဒဏ်ခတ်ပိတ်ဆို့အရေးယူရတာဒါတရုတ်ရဲ့လက်ချက်လည်းမကင်းဘူးတရုတ်နဲ့လည်းဆိုင်ဒါကြောင့်တရုတ်ကတိုင်းရင်းသားတွေဘက်ကပါလာတယ်တရုတ်ကຫນွေဦးတော်လည်ဘက်ကိုပါလာတယ်ဘာဖြစ်လို့လဲသူ့ရဲ့စီးပွားရေးတွေတီးတိုင်းရင်းသားတွေရဲ့နေမီထဲမှာအများဆုံးရှိနေတာဖြစ်တဲ့အတွက်ကြောင့်အဲကြောင့်မင်းအောင်လိုင်းဘုံပြောက်ပြီမင်းအောင်လိုင်းဘုံပြောက်ပြီ MOG ကလည်းတန်ကိုတခါပိတ်ဆို့အေးယူခါရတယ်တခိုင်ပြည်နယ်လည်းကုန်မယ်ကချင်ပြည်နယ်လည်းကုန်မယ်ရှမ်းပြည်နယ်မြောက်ပိုင်းလည်းကုန်မယ်အရှေ့ပိုင်းလည်းကုန်မယ်အကုန်ကုန်သွားပြီမကြခင်တစ်တုံညာနှစ်ကိုမြောက်ပိုင်းမှာမိတ်တွေကပြည်ဦးလွင်ကိုရောက်လာတော့ပဲမန္တလေးကိုရောက်လာတော့ပဲပြည်ဦးလွင်မန္တလေးကိုတိမ့်နိုင်သွားပြီဆိုရင်နေပြည်တော်နဲ့ဘာမှမဝေးတော့ချားထဲမှာမိတ်ထီလာပဲချားတော့တယ်ချားထဲမှာမိတ်ထီလာပဲချားတော့တယ်အဲ့တော့မင်းအောင်လိုင်းကအဖက်ဖက်ကထိုးနှက်တာကိုခံရပြီဒါကြောင့်ဒီအော်တိုဘာလနဲ့နိုဝင်ဘာလစက်ကြားဟာပြည်သူတွေအတွက်အင်မတန်မှအံ့ဩတုန်လှုပ်စရာကောင်းလောက်တဲ့အောင်မြင်မှုကိုရတာနံပါတ်1ကတစ်တုံညာနှစ်ခုဆိုတဲ့မြောက်ပိုင်းမှာမိတ်တွေရဲ့အောင်မြင်မှုနံပါတ်2ကMOG ဒဏ်ခတ်ပိတ်ဆို့ရေးယူခံရမှုအဲ့ဒါအင်မတန်မှကိုຫນွေဦးတော်လေးရဲ့အရေးကိုအရန်ကိုပါတဲ့အချက်တွေပဲဖြစ်တယ်နော်အရေးကိုအရန်ပါတဲ့အချက်တွေပဲဟဲ့ဒါကြောင့်မင်းအောင်လိုင်းဟာအပေါ်ကလည်းထိုးနှက်ခံရတယ်အောက်ကလည်းထိုးနှက်ခံရတယ်အပေါ်မီအောက်မီနဲ့အဖုတ်ခံရတဲ့ဘိန်းမုတ်လို့ဖြစ်နေတာမင်းအောင်လိုင်းကဘိန်းမုတ်လို့ဖြစ်နေတာအပေါ်မီဆိုတာကMOG ကဒဏ်ခတ်ပိတ်ဆို့ရေးယူခံလဲအောက်မီးဆိုတာကတစ်တုံညာနှစ်ကိုမြောက်ပိုင်းမဟာမိတ်တွေကဖုတ်တာ
大家要摸米奥米的没有来不看你的陪你摸的。多阿姨没有来了 no? 没有来了多阿姨。然后这苦瓜大概三百小时的人你拿着苦瓜来了。把锅带啊不把锅带叫没呢那个连马是吧 no? 给人一个比如欧洲一整年来的把锅来来勾米。不过什么债务什么债务呢？我 KM 来这里，他说慢慢要你 ，BDA 来这里要你。啊，我给不过单也担心没有那么好的。再不，十的钱却包不了，十块的不干，十张木那搞包围，十块十三对的，十块十三张对的呢？他不过单也担心嘛，十张木那搞包的，十块十三张对的。哎呦把国债嘛那边给安于个铺的哦但那应该都铺的呀。大家第一个人那个是生意出来的。各亲兵的马林没跑步三兵的苗白马跑步三兵的西白马跑步但那应该都够铺的。比利亚的话呢啪啪啪铺的给安于个来铺的亲爱来铺的格林尼个来铺的。比利亚的个来铺的够铺的。比如 American 噶吧，稳跑来的 ，MOG 一个单开倍数也有要稳跑来，第二个嘞稳跑来的，那就没有来高米个，高米个，他叫这个你这东西你可以实行一下，你要国家没有那么好，他开个医院这事情呢，本来你我对他说他比较过，他太浓，他比浓过，你呀，俺那么些个，跑你啦。你看俺那么些个跑你啊，你看俺那么些个跑你。啊不，啥看你面子，你看那样的没有那样，把车标认识了。给俺一波他的谁他的哈，然后啊，你看他那么些个，你不看他那不，嗯，但是人家讲你给俺一的一波嘛。都你看他呀的家里的啊地方在那时候都你看他那屋没有来的。然后到了一些三片这个都比如这个带来盘来啊江盘来棚间来楼里来的妈妈们你看哪些路哎哎啊我是看对呀了你看比多嘛都你们看他那屋的你们看他。他们没有那个油马人哦油马人你们要不就不用比对啊比我们论家呢啊比我论对的对不用比对的理财啊没啊比我们论家呢啊比我论对的对啊我拿入多来一下多多理由奥秘你的所谓的啊比我们论家呢啊我汉年有多个来呗 Facebook 博个比对的个啊我潘心你的喏拿着后个没有那个你中中有朋友比对的个朋友的人他今天别打的漏了来没朋友比对的个没人你中中看你啊的不大家朋友比对的哎你中中看的嘛八多人都快要多少年大家这里他家吧路朋友你的多家路的不然后但有个来呗母亲呢提升你的都是内在嘛。但这个家里呢我事业变比较龙就一句他的。这又比白天我孤拉嘛是路。这又比白天我孤拉嘛是路这又是这个来呗。但这个家里呢龙就一句他的事业变你的。事业变你的。我说都也是我一点来呗。前面的苗班路、西班路、各前面的路也看明天路嘛，是的哩。那都好个，没有那个表演了嘛，不？我嘛，各前面的嘛，走路进来都有比不着，人家的家。我过干南水河、清水河路嘛，走路进来呗，都有比那个人家的家。大家都有个，我事业比较，他看那个，啊，得你他有他的，反正都把那个人家的家了。要了没？然后我们社会里个都把那个特别了没？
tu pada ku bongje mesui, tiu ku biang soro ma meo lai sida ku. Aja ku tiu ku muzai neza ma, siye ni ta adem biang hari sura, nejong lai sekui di ku soblu caw ni ta, lene nejong lai lene ku soma be, sekui di nejong lai sekui di ku soma be. Aja nejong lai sekui di ku wa, tami lo ku soma be, no tiu ku le adem biang hari. Now the waga le digni bajolezro. Go young way bibi, le young way bibi. Ne chung la lugaro. Waga le so ma be. A gupin le piatana rema duma babude. Eh, go young way bibi, le young way bibi. Ne chung la lugaro so ma be. Diga, Pyojinaga, mayon lago, Pyojina. Mayon lai sitaga goniga. Lee jong ne, lee moga, twiggy akong lai bia dali. No, twiggy akong lai bia. Wama ka lee bia de lenda di chi yali. Aido, gong jong ka be pipi, lee jong ka be pipi, jian sa lai, ne jo lai. Twiggy a lai bibi, chessi gain. Waga nyingi ma mo gude, so ma, a bing ni ta bing ha bi wa bi. Aido, a gu. Sekwiri, te yo ba gube, ne jo jo, waba gube, ne jo jo. Wahyo tiunglawa, sehi adem biena bidua bi, sekuiri nejo luaro apa kaya mah he, adau kaya mah, no? Tapi aku tetunya ni kon sesini ya, belau do omilas pun, kawaloga jigurong ya kat tuare, kawaloga jigurong ya kat tuare, tetunya ni kon ye ya lah ha, hono nuu do lai dua, emerama jima le ya le terkupi de, hono biduri. Meow lai e wing wiri. Meow lai e lana kaya mi jau gong jani. Meow lai e tenpo ni de lenzi de. Di lan jau ni go ba amoji yi ga piatau bida piatau aare. Ega ya kai nong piatau da ro maya atna yu. No? Dabe me. Ya kai nong toto mea mea ya da kai nong jiji mama ro. Longwa piatau nai ne. Longwa tikai do aare. Nenna do aare. No? Da jo. Amoji yi jau lewe meyau lai ga do la yo no lana kaya mi jau gong yen pi si di yo lin si di yo tato li gu asya ishi bi jau nina doare nye bie ma lewe dito nya niko yen sisi yi ya shambi ne miao bai ma yo shambi ne shi bai ma yo kachin bi ne ma yo sakai dai ma yo tenna ngan lo dai ra di ne ao mi la re gu su yi sakhan ting dai bwe su ra gu ga yu do ha bi Aikha po sinhen dhwabi, sakhan tain tai bwai phodo, huwa ka, pi ne tain tai bwai phya dhwabi. Shambi ne miao bai, shambi ne shui bai, pi ne tain tai bwai rong phya dhwabi. Sakhan tain tai bwai sura, te te li bai si dhe, pi ne tain tai bwai sura, ji ji phya dhwabi. Aikha, aku, shambi ne miao bai ne, shambi ne shui bai ma, se kwe li ten chok ta nai na so lu, pi e ule me jano re. No? ए बिहुले में चंडोरे अरे बिहुले को ले में मजा के ते तो न्यान ने को मामी लगा जाऊँ लारो में वो कच्चे ने जखाएंगा ले में सगाई नहीं में का अगु वो लावी ते तो न्यान ने को सिज़े याबाई मामी लगा ले में अगु बिहुले ने मंडली गुट का सेन आगे भी तो मजा के नीबी लोग नीनी बे चंडोरे ना Majaki nibi yoku nini ve chanore. Eri chay ma meyok na itwa. Dola ya bau ya langa le pei doa bi. Lenna kaya mi jau kongyan pi si ye ya bau ya langa le pei doa bi. Lezi de. Welo ya de ya bau ya langa le pei doa bi soye. Toto le shai chi doa ma po. Ta kwe ne gu yao doa ma po. No? Ta jau meyok na ya majaki. Di di. Tala nala adwe ma gu, ta kwe ne gu yao dwa nane, ne bido gu waimi bida pya dwa nane. Agu bago ma lewe, ke anyu ne bidi adika sore, no? Aido, ea wadi dai, tanelai dai, bago dai, siangong dai. Adi danyi le danga le meyong lai, ma tencho ta nane. Adi danyi le danga le, dito nyan niko sisi yeso yo, pongno ta la ma be. Kau zakai dah, magui dah, mana leh dah ngalai. Kute dongnya ni kosong, dah lari. Kecik mina ngalai, dah lari.
ချမ်းပြည်နယ်မြောက်ပိုင်းကလည်းတက်လာတယ်အရှေ့ပိုင်းကလည်းတက်လာတယ်ချင်းပြည်နယ်ကလည်းတက်လာတယ်ကယားပြည်နယ်ကလည်းတက်လာတယ်ကရင်ပြည်နယ်ကလည်းတက်လာတယ်ဆိုမင်းအောင်နိုင်ကနောက်ဆုံးဗမာသွားဆုံးမယ်နေပြည်တော်ပဲကျန်တော့တယ်နေပြည်တော်ပဲကျန်တော့တယ်အဲ့တော့အကုန်လုံးကနေပြည်တော်မှာလာဆုံးမှာတစ်တုံညာနှစ်ခုနော်အဲ့တော့တစ်တုံညာနှစ်ခုစစ်စီရအကုန်လုံးနေပြည်တော်မှာလာဆုံးမှာအဲ့တော့ဟုတ်လားအဲ့တော့မင်းအောင်လည်းကချိန်တည်ပေါ့ဒီတလားနှစ်လားအတွင်းမှာကိုသူ့ရဲ့ဇလံပြီးဆုံးတော့မှာပဲသူ့ရဲ့ဘဝတစ်ခုပြီးဆုံးတော့မှာပဲဘလို့ပြီးဆုံးမလဲဆိုတာကတော့ဘုံဘုံတို့စိတ်ဝင်စားနေတာစောင့်ကြည့်ရပါဘို့နော်ပေးကြတာကတော့ဒါလမ်းများအလုံးနေပြီးတော့သူ့ဆိုတာသိကြသွားပြီလုံးဝသိကြသွားပြီဘို့နော်ဒါကြောင့်တနေ့တနေ့မြင်နေတွေ့နေရတာဘုံတို့ပျော့စရာကြီးကြုံစရာတော့မရှိဘူးတနေ့တနေ့ကိုစစ်ခွေးတွေဗျာစခန်းနေထားပြီးထွက်ပြီးတယ်တက်ရင်ကြီးတွေလိုက်လက်နဲ့ချပြီးအညက်ခံတယ်နော်တနေ့တနေ့သေးတဲ့စစ်ခွေးမသားတွေကအများကြီးတနေ့တနေ့သိစီရမိတဲ့လက်နဲ့ခံရမိကြောက်တွေကလည်းအများကြီးဟိုတော့ကဆိုစစ်ခွေးတွေရဲ့တင်ကားတစီပြည့်စည်ဖို့ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးအခုဒီ6ရက်တနေ့တင်ကား6စီးဖြစ်သွားပြီပြန်မြတနေ့ကိုတစီနှုန်းတင်ကား6စီးလက်နဲ့ခဲရမီးကြောက်ဆိုတာဟာကားနဲ့တိုက်လို့တော့မကုန်ဘူးနဲတာမဟုတ်ကဲအဲ့တော့အလင်းဝင်တဲ့စစ်ခွေးတွေကလည်းမနေဘူးမနေဘူးလေအဲ့တော့အခုမင်းအောင်လာကအကြံကုန်ဂလုံးစားချက်အကြံကုန်ဂလုံးစားချက်ဘာဆက်လို့လို့လို့ရမှာမသိတော့ဘာကြံနေထုတ်နေလဲမသိဘူးဟိုခွေးချစ်ခွေးကြံနေထုတ်နေလားခွေးချစ်ခွေးကြံနေထုတ်ပြီးတော့ပြည်သူတွေကိုရှုံးမဲ့မဲပြီးတော့ဒီတိုင်းပြည်ကိုကငါမှမအုပ်ချုပ်ရတော့တာငါမှမပိုင်တော့တာငါလည်းသေရတော့မယ်အတူတူကဲပြည်သူကိုအကုန်ဘုံရဲကွာဆိုရင်ဘုံတို့ပြည်သူတွေအထိနာပါအဲ့တော့ဘုံတို့ပြည်သူတွေကမဲအောင်လိုက်ညစ်တွန်းတွန်းနေတယ်မပါရအောင်တတိထားပြီးတော့နေပေးကြအဲ့ဒါသိအရေးကြီးတယ်ဘာလို့တော့ပြီးကန်နီးလီဇက်ဆိုင်တက်လီပဲနော်ပြီးကန်နီးလီဇက်ဆိုင်တက်လီပဲနော်အဲ့တော့ဘုံတို့ဘာပဲပြောပြောတဲ့တုံညာနှစ်ကွန်စစ်စင်ရဲ့လမ်းများအားလုံးနေပြီးတော့လို့ဆိုတာတကယ်ကိုဒါဖြစ်လာခဲ့ပြီမြမနိုင်ငံအရှိတ်ဘက်ကပဲကြီးကြီးနောက်ဘက်ကပဲကြီးကြီးတောင်ကပဲကြီးကြီးမြောက်ကပဲကြီးကြီးလမ်းများအားလုံးဟာနေပြီးတော့ကိုဥတည်နေတာနေပြီးတော့ကိုဥတည်နေတာတော့ဂျားထဲမှာဘာမှကိုမကြံတော့ဂျားမှာဂျားထဲမှာဘာမှကိုမကြံတော့ဒါကြောင့်ဒီတလနှစ်လအတွင်းမှာပဲຫນွေဥဒေါ်လာရဲ့အဆုံးဖြတ်ဟာအဖြူအမဲတဲတဲကွက်ကွက်ကိုအာလုံးပြီးဆုံးသွားနိုင်တယ်ဆိုတာကိုဘုံဘုံပြောပြရင်းနဲ့ပဲဟုံးရဲ့လိုက်ကလေးကိုအဆုံးသတ်လိုက်ပါတယ်ဗျာအာလုံးပြီးသူပြီးသားအပေါင်းတို့ကျမ်းမာချမ်းသာကြပါစေ